ရန်ကုန်တိုင်းလှိုင်သာယာမြို့နယ်အမှတ်၁၁ရပ်ခွဲရှိဇာဒိုးပန်းထိုးစက်ရုံကကထိန်ပဒေတာပင်တွေကိုစစ်ကောင်စီတပ်ကဝင်ရောက်သိမ်းဆည်းသွားတယ်လို့ဒေသခံတွေစီကကြေညာပါတယ်။ကထိန်ပဒေတာပင်လှည့်လည်ရန်အတွက်စက်ရုံအလုပ်သမားတွေရဲ့ငွေများစုကနိုဝင်ဘာလ25ရက်နေ့ကရက်ကွက်အတွင်းလှည့်လည်နေစဉ်စစ်ကောင်စီတပ်သားတွေနဲ့ရဲတွေရောက်ရှိလာကသိမ်းယူသွားတာဖြစ်တယ်လို့စက်ရုံနဲ့နေသက်သူတွေစီကကြေညာပါတယ်။အဆောင်မလာပြင်းနဲ့မတိုင်မီပဒေတာပင်တွေတီးနေကြတာလေ။နှစ်စဉ်အဆောင်မလာပြင်းနဲ့ရောက်တိုင်းမြန်မာလူသမားတွေကအနီးအနားမှာရှိတဲ့ဖုံးတော်ကြီးကျောင်းတွေမှာသင်ငန်းကပ်နေကြပရိသတ်ပင်တွေလှုပ်ပြီးလှူဒန်းမှုတွေပြုလုပ်နေကြပါဒီနှစ်မှာတော့စစ်ကောင်စီတပ်ကဝင်ရောက်ပြီးလူယူသွားတာလို့စစ်ရုံနဲ့နှီးဆက်သူတို့ကအရာပြည်တိုင်းကိုပြောပါတယ်စစ်ကောင်စီတပ်ကလူယူသွားတဲ့ပရိသတ်ပင်တွေရဲ့တံမိုးမှာငွေကျပ်300ကျော်တံမိုးရှိပြီးငွေသားအများစုနဲ့ပြုလုပ်ထားတဲ့ပရိသတ်ပင်၅ခုကိုယူဆောင်သွားတာဖြစ်တယ်လို့သိရပါတယ်17ရောက်ွက်မှာရှိတဲ့တောင်တွင်းကြီးနေမြေစခန်းကိုယူဆောင်သွားတာစစ်ယူနီဖောင်းဝတ်စစ်သား20လောက်ကတနတ်တွေနဲ့ချိန်ပြီးတင်သွားတာလို့စစ်ရုံနဲ့နှီးဆက်သူတွေကဆိုပါတယ်အဲ့ဒီစစ်ကောင်စီတပ်ဝင်ရောက်စီးနင်းတင်ယူသွားတဲ့ပရိသတ်ပင်တွေဟာတရုတ်နိုင်ငံသားပိုင်ဆိုင်တဲ့ဇာဒိုးပန်းထိုးစက်ရုံကအလုပ်သမားတွေရဲ့ပရိသတ်ပင်ဖြစ်ပြီးလူမလာ29ရက်နေ့မနက်ပိုင်းပရိသတ်ပင်လှည့်လည်ပွဲနဲ့လှူဒန်းပွဲကိုအဆိုပါစက်ရုံကလုံဆောင်နိုင်ခဲ့ခြင်းမရှိတော့ဘူးလို့ဒေတာခန်နေစီကတည်ရပါဗျ